ပရိသတ်များအားလုံးမင်္ဂလာပါရှင်တိုင်းဆက်လက်ချန်နယ်ယပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေဇလန်းကောင်းတွေကိုတင်ဆက်နေတဲ့ကျမတို့ချန်နယ်ကနေဒီနေ့ပရိသတ်တွေကိုတင်ဆက်ပေးမှာကတော့စာရေးဆရာဝနအောင်ရေးသားထားတဲ့အိမ်မတူစာတိုင်းကညာဇလန်းရဲ့အပိုင်း30နှစ်ဖြစ်ပါတယ်ရှင်အဖြူရောင်ဝတ်ထားတဲ့လူရရရဲကြံကားချုပ်တန်ရိုးချင်းရဲ့လက်ရောင်နေတုံးစိမ့်ဖြစ်ပါတယ်အာမခံအဖွဲ့ရိုးလျှို့ဝှက်ခိုင်းရဲ့အန်တရကနေကာကွယ်ပေးစီလိုရဆိုရင်တော့ရှဲကြံကိုင်းနဲ့မဟာမိတ်ဖွဲ့ဖို့လိုက်လံအကြောင်းကြားခဲ့တဲ့အထူးတန်တမန်တော်အဖြစ်ဆောင်ရွက်ခဲ့တဲ့သူလည်းဖြစ်တယ်။တသန္တာကီယာကအသက်မသေးပဲနဲ့ကြံခဲ့တဲ့သူတွေကရှိနေတဲ့တည်တင်းအဲ့ဒီလိုထွက်ပေါ်လာတော့ရှာဖွေတုတ်တယ်မှုအတွက်ရှဲကြံကိုင်းကိုစားတာဝန်ယူထားတဲ့သူဖြစ်တယ်။နေတုံးစိယရင်းကုန်နံကိုအလွဲတကူရင်ဆိုင်နိုင်မှာမဟုတ်ဘူးလို့နားလည်သဘောပေါက်ပြီးတော့လူမြင်ကွင်းကိုထွက်ပြီးအများသိအောင်လို့အော်ဟစ်ပါတယ်။အမှန်တော့တန်လောကထွက်ပေါ်လာတဲ့တည်တင်းတွေကမကန်နေကြအောင်တက်တေပြလိုက်တာလည်းဖြစ်တယ်။ထူးခြားတဲ့တည်တင်းတွေကမကြာခဏထွက်ပေါ်လာတယ်။အဲ့ဒီတည်တင်းတွေကတော့ရဲကြံကိုင်းကထုံလွှတ်နေတဲ့တည်တင်းတွေဖြစ်ကြအောင်ဘယ်သူမှသိမှာမဟုတ်ပါဘူး။ရဲကြံကိုင်းကတော့သူတို့ဖြစ်ပေါ်စေတဲ့ကိစ္စတွေကိုဖန်တီးတဲ့နေရာမှာတန်လောကရဲ့အားပေးထောက်ခံမှုကိုရှာစေဖို့လောက်ကျန်တဲ့တည်တင်းတွေဖန်တီးပြီးလှည့်စားခဲ့ပါတယ်။အခုဆိုရင်တော့တက်တန်တာကရရဲ့အဖြစ်မှန်ကိုဘသူမှသိနိုင်မှာမဟုတ်ပဲနဲ့တသန္တာကရကကျွန်းကျန်ခဲ့တဲ့မျိုးဆက်ကတန်လောကကိုဒုက္ခပေးတဲ့သူတွေလို့တန်လောကသားတွေယုံကြည်နေကြတယ်ရဲကြံကိုင်းကဖြစ်စေလို့တဲ့အတိုင်းတသန္တာကရကမျိုးဆက်ကိုတောက်တန်ပြစ်ဖို့ဝိုင်းဝန်းကြိုးစားကြတယ်နေတုံစိန်ကျဲလောင်စွာနဲ့အော်လာပြီးတော့လူများဝိုင်းအောင်လာတာနဲ့လူအောင်ကြတဲ့မှာရောနော်လို့ကိုယ်ရောင်ဖြောင်းလာပါတယ်အဲ့ဒီချိန်တော့ရှင်ကုနန်းကလမ်းစားရထွက်ပြီးဖြစ်တော့ဝိုင်းအောင်လာကြတဲ့သူတွေထဲကပါဝင်လာတဲ့တန်လောကသားတွေကိုဟန့်တားလိုက်တယ်။ဒါပေမဲ့စီမင်းကြီးအသက်ခံရတဲ့အတွက်ဒေါသလည်းထွက်နေတယ်။ရင်ကုန်းကတော့ဘသူဘဝလို့သဘောမထားဘဲနဲ့တားဆီးလာတဲ့သူတွေကိုတိုက်ခတ်ပြန်လိုက်ပါတယ်။တားဆီးလာတဲ့သူတွေကသူမကိုတော့မရှင်နိုင်တဲ့အတွက်တခဏတည်းမှာဖျို့ပြဲဖြစ်သွားတယ်။အဲ့ဒီချိန်မှာတော့ရှောင်ပင်းရောက်လာတယ်။သူအဲ့ဒီလိုလှမ်းခေါ်လိုက်တယ်။ရင်ကုန်းကသူမရဲ့ရှေ့ကနေလမ်းပင်းရှင်းလိုက်တယ်လို့ဖြစ်နေတဲ့ရှောင်ပင်းကိုအလွတ်မပေးပါဘူး။လက်ဝါးနဲ့ရှိုက်ဖို့ဟန်ပြန်လိုက်တယ်။ရှောင်ပင်မျက်လုံးပြိုးသွားတယ်။မြမ၊ तू အထက်တလန်ဖြစ်သွားပဲမေ။တန်းပညာမတက်တော့ရှောင်တိန်နိုင်ချက်မရှိပါဘူး။ရှင်းကုနဲ့လက်ဝါးရိုက်ချက်ကြောင့်ဒုက္ခရောက်ရတော့မယ့်အဖြစ်နဲ့ရှင်းဆိုင်ရတယ်။အဲ့ဒီချိန်မှာတော့နောက်ဆုံးလိုက်။ရှင်းကုလည်းလက်တစ်ပြက်လှမ်းဆွဲထားလိုက်တယ်။ तू မှတတိကောင်းလို့သာရှောင်ပင်တက်တာတော့တယ်။ဒါတော့မှရှင်းကုနဲ့လက်ဝါးကရှင်းရိုက်သွားတဲ့ရှောင်ပင်ရဲ့ဝဲဘက်ပခုံးနာပုတ်ကတီကဖြတ်တက်လို့ကျင်းကုလန်ထံတုံးဝင်သွားတယ်။ကျင်းကုလန်ကရှောင်ပင်ကိုတွန်းထုတ်ပြီးရင်းကုလန်နဲ့ရှင်းစားလိုက်တယ်။သူတို့နှစ်ယောက်ထိတ်တာရင်းစားပြီးတော့ဘုံကနေကျင်းလောင်နဲ့အတန်ထွက်လာပါတယ်။ကျင်းကုလန်ထံကနေမသည်မကွယ်ညံ့ညူတဲ့အတန်ကအင်ကနေထွက်လာတယ်။သူမတရေတရိုင်နဲ့နောက်ဆုတ်သွားတာကိုတွေ့တော့ရှောင်ပင်မျက်လုံးပြူသွားတယ်။ရင်းကုလန်မလုံနဲ့။ရင်းကုလန်ထက်မှန်ပြီးတော့တိုက်ချင်မပြူတော့ဘဲနဲ့ပြေးထွက်သွားတယ်။သူမဖြူရောင်ဝတ်ထားတဲ့နေတုံးစင်းကိုတဲကြီးမဲကြီးတိုက်တယ်။ဘသူကမှအမှုမထားဘဲနဲ့နေတုံးစိမ့်နောက်ကိုပဲပြေးလိုက်တယ်။ရှင်းကုနန်ရှင်းကုနန်ရှောင်းပဲတကြောကြောအော်တယ်။ပြေးထွက်သွားဖို့ဟန်ပြန်ပြီးမှကျင်းကုလန်ကိုအားနာတဲ့အတွက်မလိုက်ပဲရက်လိုက်ပါတယ်။ရှင်းကုနန်ကတော့လျင်မြန်စွာပြေးထွက်ပြီးတခဏအတွင်းမှာတော့မြင်ကွင်းအောင်ပြောက်သွားတယ်။ခမည်းဘလို့နေသေးလဲ။ဝန်ကြောင့်နားကိုရှောက်ပြီးတော့မေးတယ်။ကျင်းကုလန်ဘာမှမပြောပါဘူး။အင်ဂျီအိတ်ထရာဆေးပလင်းတစ်လုံးကိုနှိုက်တယ်။ပြီးတော့မှဆေးတစ်လုံးထုတ်ပြီးတော့တောက်လိုက်တယ်။မွေးကြိုင်နေတဲ့အနှံ့သက်တွေပေါ်ထွက်ပြီးအလုံးအစွမ်းထက်တဲ့ဆေးတမျိုးဖြစ်မဲ့လို့ရှောင်ပဲနားလိုက်လိုက်တယ်။ကျင်းကုလန်ဆေးတောက်ပြီးတော့ကျမဆရာကိုယ်တိုင်ဖော်ဆက်ထားတဲ့နှင်းတောင်ပန်းပေါင်းစုံဆေးလုံးလေအသက်ကယ်ဆေးတမျိုးပေါ်ဝမ်းကြောင်းနဲ့ရှောင်ပဲတို့တယောက်ကိုတယောက်ကြည့်တယ်။ကျင်းကုလန်ကသဘောမနှောကောင်းပြီးတော့စိတ်ထားဖြူစင်တဲ့သူဖြစ်ကြောင်းထင်ရှားပေါ်လို့လည်းမဟုတ်ပါလား။ခမည်းဘာမှမဖြစ်ဘူးနော်။ကျမတို့မစိုးရိမ်ပါနဲ့။ခမည်းတကယ်ပြောတာနော်။ဟုတ်ပါတယ်တကယ်ပြောတာ။ဝမ်းကြောင်းသူမကိုတန်တောနဲ့ကြည့်နေမိပါတယ်။ကျင်းကုလန်ကဘာမှမဖြစ်ပါဘူးလို့ပြောပေမဲ့သူမတန်ရာရထားတယ်ဆိုတာနားလည်တယ်။ကျုပ်တို့လှိုက်သွားကြရင်ကောင်းမလား။ဟုတ်တယ်။သူတယောက်တည်းဆိုရင်တော့ဒုက္ခရောက်နိုင်တယ်။သွားကြမယ်။ကောင်းမယ်လေသွားတာပေါ့။သူတို့သုံးယောက်ကရင်းကုလန်ထွက်သွားရဘက်ကိုဦးတည်ပြီးတော့ပြေးသွားကြတယ်။နေတုံးစိန်းကတော့ခက်သက်သက်ပြေးနေပါတယ်။လမ်းမကျရတဲ့တစ်ဆင့်လမ်းကြားထဲကိုချိုးလိုက်တယ်။လမ်းဘေးမှာရှိတဲ့ခြံဝဲတစ်ခုရဲ့ကိုချန်စီယိုရီကိုခုံကျော်လို့ဝင်နေ
chào ở trên mà sửa tiếp bên tập bên ông mà rồi lưu cháu nhà đã đuổi vào rồi ai lưu ở trên rồi ní đông xây mi bộ chú cháu chạy cái sao gì u nhiêu cả mà chưa vào rồi tập bên ông mà sẽ trên tôi ra sẽ chẳng cái cháu chẳng yêu chẳng chưa vào rồi chỉ nhớ bao lâu đấy ní đông xây mất chơi lại đi rồi cháu sẽ gọi này mấy cái lời về cái sao gì ngã cháu sẽ gọi nào mấy em học phụ tôi à tất cả trả tiền nhau ở đông chưa làm mà chưa biết lá luôn à mấy à cha bà lấy tất cả mà tham gia là cho nó ní đông xây dựng thay đổi anh mang số nhà chơi hữu chí à sẽ chơi hàng ngô tập hết tiêu cao này tập xe sáng cùng nè nè xin mình chỉ rồi cô chỉ à khăn ngay nào là chưa bài em nhớ tâm ý cái chỗ mấy quán nè nè ở đâu lại tòa để sáng cùng nè ngồi xem tiếp bộ chú sai vậy này sáng cùng nè nè chú sai để nhau chú nhau rồi sắp bị cho mấy sai về nè sang tên cái này sáng cùng nè chơi nhà cả rồi tất tần trạm chơi nhà chơi chơi luôn tần thấy hậu vậy này thật sao tôi mau sao quay bộ truyện đi trong xe ông trao bị cái lúc ta sáng cùng nè tất tần trạm chơi nhà chơi chơi rồi ta lúc ta tao rồi nè sáng trai bị bộ trao bị à chỗ bảo tôi tất tần trạm chơi nhà ở tôm chưa kể là tôi mới tôm mau cái rồi chị mấy tí sao này nó tí sao vậy ai dùng à chú sao chị ông mày phía đi trong xe chẳng nói trai yêu chiều tôi nắm lấy bảo lấy yêu ấp chế trao văn thân sau này tôi chưa đó trai yêu chiều lấy quả đi ở chân chiều tôi cao ngao nào lấy trai yêu chiều à tăng lo cao loan phô phô liệu vật chân sinh ra tôi xóa lại tôi tỷ liệu vật cao phân tỷ bi tăng lo cao tao lấy cô chấu khảo bị kẹp bị mà tăng lo cao tao lấy tân tiêu quân lao lấy ở trên lấy quả sân lộ trai yêu chiều cô ra ưu sang cả liệu vật cao ở trên cô trai khai chi mong chứ kỳ thật sao ta lo cả tao rồi trai yêu chiều ngồi rồi tôi sẽ không chịu biết tâm mà thế trai yêu chiều ngồi ta lo cả vậy nhớ lên chết yêu trên sáng là gì để khám mà rồi anh nói sinh là khủng bố bao lại tất tần thả kỳ hai ở trên yêu tôi yêu sống sáng kia đi là cá như nào ngã bộ ở thật khăn lại dài dài tất tần thả trên nhà trăm nhau trả lời mình cái lý tiền ta lo cả để mà trả bộ lại ở rạp trên đó trai yêu chiều chàng ngồi sống sáng phổ trả bộ chú xa lại đi xa bếp trên nhà sinh chất ăn của hồ tốt tiền bộ chú xa lại tán bên nhà trăm nhau trả lời lưu nghệ tới yêu này chung trí hợp dạ mãi tất tần thả trên nhà ông ấy sắc khăn thả dạ đi ở đây mình cái lý này chú xa lại trên nhà trăm nhau trả lời lưu nghệ rồi cả tôi ở trong khóa bí rồi tôi rí rồi ra trang yêu chiến con ngon ná lại tập bộ bảo đi tôi rất có tốt tiền sinh liệp trên này mà tôi trẻ ở xem gì mày nếu trong sinh nhà rồi trang yêu chiến nghĩ gì bí rồi trí tôi sinh xa tôi à tất tần thả trên nhà trong trống là mình trả hoàn rồi mày trang yêu chiến bí rồi nếu trong sinh sinh thay đổi sinh cô nào sinh bài một mình luôn mà tôi ná lại đi tôi không nhớ gì mà bây giờ sinh này ta lo cả tao rồi nè sáng trai phải một tí cả cha mới lo hòa mày mẹ lo chết mà là có mà vậy ai rồi đó rồi ok mà đi đâu sẽ thất tao hẹn lại đi nếu ngã khí thất xa gì dễ chẳng cái này bắt tao để cái sao hòa hòa mình trao rồi mà có mà vậy cái sao gì trai yêu chính là cô vui nhớ lại đó đi đâu sẽ chào ở bên phải của con thất tao chào ở bên phải của sao đó lưu nghe này yêu này mấy cái lịch giao của mình làm cái mà chỉ lo thôi là tùy họ bảo đi. Nếu trong sinh hà, sẽ sẽ vui vui sinh ra mình đi rộ về này. Cô phó bình nhạc ở tông dù lộp dì lại đó. Vì chào bà bố, tôi rút á lộn vui ưu sao bì rộ, nhưng quên đi à quên bảo đó. Lê bì lê nhanh nè vui yên trái khăn này đi. Mỗi chàng tìm chàng nè bà yên nè nè à, lê bì nè trù rù, à khăn nè ưu chú chó vui yên lại. Bên bảo nà mà rộ, sắp hết trả lòng sử đi. Trang yêu chinh à, chỉ biết lập dịch thả nè yên nè, ấy sẽ trực khóa bì trực khóa tạo đi. Tôi ở khu lộ xây lộ cổ lộ xe mà tạo bệnh này là nè bao, tôi rõ lý giá kìa bà vì. Tôi yếu bà hoa cổ rộ áo sống à nì, thay sống ngồi sau là kìa. Nè bao mẹ dọa chú giá sân tạo là kìa. Thay sống ngồi sau khẩn nì mà, áo chỉ à nì lộ phiêu phía mẹ tù rì trọc bỏ lại. Đã yêu chỉnh khẩn bình xoá nè trọc khẩu lại đi. Tôi rõ nè yếu tạm bệnh nhà bà phía lộ trả lao trăm nhà trả lì. Tôi rõ bà tù tên bí ra lì. Trên nì yên nè sẽ trực khóa mò tạo lại đi. Ấy ế trách khoát tao nì rõ trực hiên phía mũ lại. Tôi dám nhận lâu nì rì quỳ lại. Ở đây cả là phía nhà để tôi biến biểu ông nhìn nhau làm mì bài. Tôi hỏi thay sống ở sao hòn lộ. Trên lãng kể rẻ khí rì gà. Chông mùi rõ mà hậu bảo. Các kê chân trả nè ếp nhé. Đại gia đánh giá trí lê bì nè nì. Bởi lô bếp chếp chế. Tôi biết trả nì nè thu bảo cho lo mà lộ. Xong chạy thái. Trái mẹ tôi yếp bảo gà rõ. Trất tất tạo mà mê nài giá phía nhà trực khu sĩ kẹp bài. Trời mẹ ở rịp xe nhà gà trái yêu chế,
ွေးမိလေတိုင်းအသိနာတယ်။အခုလည်းအဲ့ဒီဖြစ်ရက်ကိုပြန်လဲတွေးတော်မြင်ရောက်လာမိပြီးတော့ဒေါသချောင်းချောင်းထွက်တယ်။နေကြည့်ဖြားကြနေတယ်။ဝင်းကျင်တစ်ခုလုံးတာယာလောက်ပါနေတယ်။အဝေးမှာတော့မှိုင်းမှိုင်းညွတ်ညွတ်တောင်းတန်းနေ။ဆဲလက်နဲ့တောင်းဟုတ်တွေကိုတွေ့ရတယ်။ကောင်းကင်ပေါ်မှာတော့တိမ်ဖြူတချို့လေနဲ့တူတူလွင့်မြောပြီးငှက်ကလေးတွေအုပ်စုဖွဲ့လို့ပြန်တန်းသွားလာနေတာတွေ့ရပါတယ်။တန်ယိုချင်းဟာမြင်းပေါ်ကနေနေလို့ပတ်ဝန်းကျင်ရဲ့တဘာဝအလောက်ပါတွေကိုကြည်ရင်နေជីနူးပျော်ရွှင်နေမိပါတယ်။လောကကြီးကတကယ်လဲတာယာရပါလား။ကြည်ကြည်နဲ့နဲ့ကြည်ရရောက်လိုက်တယ်။ကဲတငယ်ချင်းရင်ခင်းဆက်မယ်။သူစီးထားတဲ့မြင်းညိုကြီးရောလဲဆံမိုးရပုတ်တက်လိုက်တယ်။မြင်းညိုကြီးကတော့လိမ်မာတဲ့မြင်းတကောင်ပြပြီးစကားနားလဲတဲ့လို့တစ်ချက်ဟီပြီးတော့မှပြေးထွက်သွားတယ်။မြင်းခွာတန်နေကျင်းလောင်စွာနဲ့ထွက်လာပါတယ်။တန်ယိုချင်းကညာတစ်ဆင်းပေါ်မှာလင်းမြန်စွာနဲ့ပြေးထွက်သွားတယ်။မြင်းညိုကြီးရဲ့ကြောပြင်ကိုအသားကြာစီးနေလိုက်ပါသွားတယ်။တပန်ချုံတွေတောင်ကုန်းနေအနောက်ဘက်ကနေတရရင်ကျန်ရစ်ခဲ့တယ်။တမန်တိုးချက်လောက်ကြောင်လို့ခီးပြင်းနေလာတဲ့အခါတော့အရှိဘက်ကမီးခိုးတွေထွက်နေတယ်။ရွာလေးတရွာရှိတာကိုတွေ့ရတယ်။တရုတ်ကျဝမ်းသာသွားတယ်။ရှေ့မှာရွာလေးတရွာပါလား။အတော်ပဲခဏနားပြီးတော့တခုဝစားရမယ်။မြင်းကိုတော့ရွာလေးစီကိုဦးတည်ပြီးတောင်းဆိုင်နေလိုက်တယ်။တရုတ်ကျန်ကန်ကောင်းသွားတယ်။ရွာထဲမှာတော့ထမင်းစာလေးတဆိုင်ကိုဆက်ဆိုင်မြမြရှောင်ဖွေတွေ့ရှိခဲ့တယ်။မြင်းကတော့ဆိုင်ရှိမှာရက်ပြီးဆိုင်ထဲဝင်လို့ထမင်းဟင်းနဲ့မှားချစားတော့တယ်။ဆိုင်ထဲမှာလူတူရှင်းပါတယ်။ဆိုင်ရှင်အဖွားဝင်နဲ့လက်တူလက်တောင်းခိုင်းတဲ့သူကောင်လေးတယောက်ပဲရှိတယ်။ဆိုင်ရှင်အဖွားဝင်ကတော့သဘောမနှောကောင်းတဲ့ပုံပါပဲ။တန်းရိုကျန်စားတော့ပြီးစီးသွားတော့ငွေရှင်းနေ။လူငယ်လေးကတယောက်ထဲလား။ဟုတ်ပါတယ်။ဘယ်သွားမလို့လဲ။အော်ချမ်းဘက်ကိုသွားမလို့ပါ။ဒါဆိုရင်တော့ဖုံးစုံမြေကိုဖြတ်သွားမှာပေါ့။ဗျာ။ရွာရဲထွက်ပြီးတော့အရှိတ်ဘက်လန်တန်သွားမှာမဟုတ်ဘူးလား။ဟုတ်ပါရဲ့။ဒါချမ်းကိုရှောက်သွားနိုင်တဲ့အနည်းဆုံးလမ်းပဲလေ။ဖြတ်လန်ဟုတ်တယ်။လမ်းမှာလူနဲ့အင်ဂျင်မရှိဘူးကွ။တော်ရန်ဖုံးစုံမြေပဲ။တရုတ်ကျင်ပြောလိုက်ပါရဲ့။ဒါဖြင့်ကျွန်တော်တို့အသားလောက်ပေါက်စင်နဲ့မုံနေနေပေးပါ။လမ်းမှာစားလို့ရအောင်ပေါ့။ဟုတ်ပါပြီ။ကောင်းပါပြီ။ဗျာ။တရုတ်ကျင်ကြောင်သွားတယ်။အဖေကဆက်ကြည့်ခမရပါဟုတ်ပါပြီလို့ပြောတာလေဒီလန်ဒီခီယာမင်းတကားမှဖြတ်မသွားဘူးလားတေချာပြီလို့ပြောတာဩဒါလားခမရပြောတာမှန်ပါတယ်ဒီဘက်ကသွားတယ်ဆိုရင်အ мян ဆုံးရောက်သွားနိုင်တယ်လို့ကြားလို့လာခဲ့တာတကားမှတော့သွားတော့မသွားဘူးပါဖြစ်နိုင်တယ်ဆိုရင်တော့တခြားလမ်းကသွားပါလားဗျာဘာဖြစ်လို့လဲရှေ့မှာဖုံးစုံမြေရှိရဲ့ကွလူစိုးတမရတွေကခိုးအောင်ပြီးတော့စစ်စားနေကြတယ်ထွက်သွားတဲ့သူတွေကိုလှုပ်ရက်ပြီးတော့တိုက်ကြတယ်။ကိစ္စမရှိပါဘူးကျွန်တော်မကြောက်ပါဘူး။အင်းဒီကနေတော့ဘာကိုမှမကြောက်တတ်တဲ့သူနဲ့ကြီးတွေ့နေရတာပါလား။အဲ့လိုပြောဆိုနေတဲ့စကားတွေကိုနားထောင်နေတဲ့ဆိုင်လူလျာမနဲ့စစောတော့ကလည်းအာမခန့်အဖွဲတခုဖြတ်သွားသေးတယ်။တခြားလမ်းကတော့ဘဘကတားတာမရအောင်။အာမခန့်ဌာနဟုတ်လား။ဟုတ်တယ်ဗျ။ချူနကအာမခန့်ဌာန။သူတို့ကအဖိုးတန်တဲ့ပစ္စည်းတွေတဲလာကြတယ်။လူစိုးတမရတွေအကြိုက်ပဲစိမ့်တယ်လူရက်ကြမယ်အဖိုးတန်ပစ္စည်းတွေဟုတ်လားဟုတ်တယ်တရုတ်ကျင်မျက်လုံးအရှောင်းတဖိတ်ဖိတ်ဝင်လက်သွားတယ်သူရဲ့ဖခင်ကတားလောကသားတယောက်ဖြစ်ပါတယ်တားပညာလေးလာစီးပူးနေရင်းနဲ့တားလောကထဲမှာလှည့်လည်ကျဆင်းနေခြင်းဖြစ်ပါတယ်အချင်းကုန်ခဲ့တယ်သူတို့တားမင်းနှစ်ယောက်ကတော့ဖခင်ရဲ့အထောက်ပံ့ကိုမရှာဘဲနဲ့ချုပ်တဲ့စွာနဲ့နေထိုင်ခဲ့ရတယ်ဝေကောင်းစားလာတွေဝတ်ဆင်ပြီးတော့တွာလာလှောက်ရှားနေကြတယ်ပျော်ရွှင်စွာနဲ့ရှီမောပြီးတော့တောက်စားကြတယ်။အဲ့ဒီလူတွေကိုတွေ့တိုင်းငေးမောကြည့်မိပါတယ်။စင်ရဲ့ချိုးတဲလာတဲ့အတွက်ပဝန်းကျင်ကမခေါ်ခြင်းမပြောခြင်းအနေခံဘဝရောက်လာတဲ့အခါမှာတော့တန်ယိုချင်းအသက်လေးရလို့မိခင်ကြီးအိယာထဲလေးတဲ့အခါတော့လမ်းမောကကျင်လဲကျစ်စားတဲ့ဘဝကိုအလွတ်လွတ်ရောက်သွားခဲ့တယ်။လက်ရဲ့လက်တလို့လှုပ်ရယ်ခိုးဝတ်တယ်။တပြုတ်လုံးကတန်ယိုချင်းကိုဒူးဆိုက်ကောင်းလေးလို့သမုတ်ထားတယ်။ဘလို့ပဲဖြစ်ဖြစ်မိခင်ကြီးကွယ်လွန်ပြီးတော့မှတရုတ်ကျင်ကန်စတာဆန်းထလာတယ်။လုံးဝမျောလင့်မထားတဲ့ဖခင်ပြန်ရောက်ပြီးသူ့ကိုခေါ်ဆောင်လာတယ်။အဲဒီနောက်မှာတော့အကိုလေးအကိုလေးဆန်လွတ်လျက်ခေါ်တန်းကြောင်တရုတ်ကျင်တတိဝင်လာတယ်။အော်အေးအေးအကိုလေးဘာဖြစ်သွားတာလဲ။ဘာမှဖြစ်ပါဦး။အကိုလေးကဖုံးစွမြာဖြတ်သွားအောင်ပါလား။သွားမှာပေါ့ကွာ။ဒါဆိုရင်တော့တတိထားပြီးတော့သွားပါအကိုလေး။လူစိုးတမရတွေကပြစ်စည်းလို့တဲ့အပြင်လူကိုလည်းအဆဖြောက်ပြတ်တဲ့ပါတယ်။ကျွန်တော်စိုးရင်လို့ပါတရုတ်ကျင်ကောင်လေးရဲ့ပခုံးကိုဖြတ်ကနေပုတ်လိုက်တယ်။ငါတော့မပူပါနဲ့ကွာ။သူတို့ငါမကြောက်ပါဘူး။ကဲ။မ
ငါတို့လမ်းမှာစားစရာတောက်စရာလုပ်ပေးပါလား။ကောင်းပါပြီ။တားလို့မရတော့လဲ။ဆန်ရှင်ဖွားဝင်တဲ့ကောင်လေးတို့ကမတားမြတ်တော့ပါဘူး။လမ်းခီးမှာစားတောက်နိုင်ဖို့အစားအသောက်တွေထုတ်ပေးလိုက်တယ်။တရုတ်ကျင်ကျတဲ့ငွေပေးပြီးတော့ဆိုင်ထဲကထွက်လာတယ်။နေမွန်းတဲ့တော့မှဖြစ်ပါတယ်။ပုံပြန်လာတဲ့နေရောင်ကြီးအောက်မှာတော့ဆူးချုံတွေတောင်ပူစာလေးတွေမှာတော့ဟိုနားတစုဒီနားတစုတွေ့ရတယ်။အရက်လေးမျက်နှာဘဲစီဘဲဝဲပဲကြည့်ကြည့်လူနေအိမ်ချင်းဆိုတာမတွေ့ရပါဘူး။တရုတ်ကျင်ကတော့မြင်းကိုဒုံဆိုင်စည်းလာရင်းနဲ့ပဝန်းကျင်ကိုမျက်ခြေမပြတ်အကဲခတ်ကြည့်တယ်။သူရဲ့မျက်လုံးတွေကအစာရှာဖွေနေတဲ့တိမ်ငှက်တကောင်ရဲ့မျက်လုံးနဲ့တူတယ်။သူနှခမ်းတွေကတလုံးလုံးနဲ့တစုံတစ်ခုရေရွတ်နေသလိုပါပဲ။တကယ်လို့သာသူရေရွတ်နေတဲ့စကားသံကိုကြားမယ်ဆိုရင်ဇူးနကအာမခံဌာနအဖို့တန်အာမခံပစ္စည်းအဲ့လိုဖြစ်မယ်ဆိုတာသူသိတယ်။တန်းရွကျင်တာဝန်စာလေးတစ်ခုနာကိုရောက်တော့မြေပေါ်မှာထင်ကျန်နေတဲ့မြင်းခွာရတယ်။မျက်လက်ဖေးရတွေကိုစတင်ပြီးတော့တွေ့တယ်။တန်းရွကျင်ဝမ်းသာသွားတယ်။ဟုတ်ပြီ။သူတို့ဒီဘက်ကနေဖြတ်သွားတယ်။ကြက်ကျင်းမဲ့မြင်းခွာရှာရဲ့ရှိရှေးရှုသွားရဘက်ကိုဦးတီးလို့မြင်းကိုဒုံးဆိုင်နှင်သွားပါတယ်။တန်ကုန်လေးသုံးခုကိုဖြတ်လာတယ်။အဝေးကနေတော့အားကနေဆူးရှာစွာနဲ့အော်လိုက်တဲ့အသံကိုကြားရတယ်။တရုတ်ကျန်လောက်လောက်ရှာရှာဖြစ်သွားတယ်။မြင်းညိုကြီးကိုစကြိုးဆွဲလို့တုံကနေရွှတ်ပြီးတော့လွှားကနေခုံစင်းတယ်။အဲ့ဒီနောက်တန်ကုန်တစ်ခုကိုပြေးတက်ပြီးတော့လှမ်းမြောက်ကြည့်တယ်။အဲ့ဒီအခါမှာတော့တန်ကုန်တစ်ခုဘက်မှာလွင်ပြင်တစ်ခုရှိပြီးလွင်ပြင်ထဲရပြန်ထန်တဲ့တိုက်ပွဲတစ်ခုရှိပါတယ်ဆူရှာကျင်လောင်းနဲ့အော်တဲ့ဟစ်တန်တွေကလေနဲ့တူတူလွင်ပြင်လာတယ်လွင်ပြင်ထဲမှာပြန်ထန်တဲ့တိုက်ပွဲတစ်ခုဖြစ်လာတယ်အဝါရောင်ဝတ်ဆင်ထားတဲ့လူတစုဟာမျက်လက်တစ်စီးကိုဝါရံကာကွယ်ထားတယ်အရောင်သွေးစုံလင်စွာနဲ့ဝတ်ဆင်ပြီးလက်နက်ကိုစီကင်ဆောင်ထားတဲ့သူတွေလည်းအပြင်းထန်ဝါရံတိုက်ကြတယ်မျက်လက်ပေါ်ကဒရိကန်ပုံတက်အလန့်တစ်ခုလေထဲတလူလူလွင့်နေပါတယ်လူတစ်ယောက်ကတော့မြဲလက်ခေါမပေါ်ကနေလို့အဝါရောင်ဝတ်စာစင်ရင်ထားတဲ့သူတွေကိုအမိန်ပေးလိုက်တယ်။အဲ့ဒီလူရဲ့လက်တစ်ဖက်ကဝေရမ်းလိုက်တိုင်းမှာလက်နက်ပုံလေးတွေပြင်လွှတ်ပြီးအရောင်သွေးစုံလင်စွာနဲ့ဝတ်ဆင်ထားတဲ့သူတွေကတယောက်ပြီးတယောက်လဲကျသွားတယ်။တရုတ်ချင်းကတိုက်ပွဲကိုကြည့်ရင်လည်းစိတ်လှုပ်ရှားလာတယ်။ဓမင်းစာလဲမှာကြားသိရတယ်။ဇူနကအာမခံဌာနကိုတော့လူစိုးတများတွေကလူရက်တိုက်ခိုက်နေကြခြင်းကြောင့်နားလည်လာမိတယ်။ဇူနကအာမခံဌာနကအဖို့တန်ပစ္စည်းတွေတည်ဆောက်လာတယ်။အဲဒီအတွက်ကြောင့်လည်းလူစိုးတများတွေတဲကြီးမဲကြီးတိုက်ကြတယ်။တရုတ်ကျင်ဟာတပ်ပွဲကိုအကဲခတ်ပြီးတော့အဝါရောင်ဝတ်ထားတဲ့သူတွေအပြင်းထန်ခုခံနေတဲ့တိုင်လူစိုးတများတွေကအင်အားကောင်းလာတဲ့အတွက်အရေးနိုင်တာကိုတွေ့ရပါတယ်။ဒါပေမဲ့အဝါရောင်ဝတ်ထားတဲ့သူတွေကအရှုံးပေးထွက်ပြေးခြင်းမရှိဘဲနဲ့အသေးခံပြီးတော့တိုက်နေကြတော့လူစိုးတများတွေကမျက်လည်နာကိုချင်းကန်နိုင်ခြင်းမရှိပါဘူး။တော်တော်တည်တည်ကောင်းတဲ့လူတွေတရုတ်ကျင်မဲ့မနေနိုင်တော့ဘဲနဲ့ချီးကျူးမိပါတယ်။မြေလဲခေါမိုးဘဝလူတွေကအောက်ကိုခုံစင်းလာတယ်။ကိုယ်တိုင်ကိုယ်ကျတိုက်ပွဲဝင်နေကြတယ်။အဲ့ဒီလူကြောင့်ဓမြတွေအထိနာတယ်။တရုတ်ကျင်ကတိုက်ပွဲအခြေအနေကိုသုံးသပ်လိုက်တယ်။ဒီတိုင်းဆိုရင်တော့ညမိုးချုပ်တာတော့မှတိုက်ပွဲပြီးမှာမဟုတ်ဘူး။ဓမြတွေကအင်အားကောင်းတယ်ဆိုပေမဲ့တကယ်တော့အနိုင်ရဖို့မလွယ်ဘူး။ကြာရင်သွေးပြတ်ပြီးတော့နောက်ဆုတ်ထွက်ပြေးသွားကြမှာ။မှန်ပါတယ်။လူစိုးတများတွေကအုံနေခြင်းနဲ့စိုးမိုက်ကြတယ်။အချိန်တွေကမပေးဘူးဆိုရင်တော့ထွက်ပြေးတက်ကြတာသူတို့အကျက်မှာပဲ။အခုလည်းအာမခံဌာနလူတွေကအသက်ဆုံးပြီးတော့ခုခံတိုက်နေတော့တများတွေအချိန်တွေရှိနေလာတယ်။ဆက်ပြီးတော့တိုက်ခိုက်ဖို့ဝင်လေးလာတာကိုတော့အတိုင်းသားတွေ့ရတယ်။တရုတ်ကျင်ကောင်းခါတယ်။ဒီတိုင်းဆိုမဖြစ်ဘူး။အခုကအင်းကြီးရပတ်ကြားတွေကအနက်ရောင်ဘူးလေးတစ်ခုနှိုက်လိုက်တယ်။အဲ့ဒီနောက်မှာတော့အဝါရဝဲအာမခံဌာနသားတွေကိုချိန်ရွယ်ပြီးတော့နောက်ပိုင်းမှာရှိတဲ့ဘူးလေးတစ်ခုကိုဖိနှိပ်ချလိုက်ပါတယ်။အဲ့ဒီမှာတော့ဘူးကလေးရဲ့ထိတ်ဝက်ကအပေါက်လေးတစ်ပေါက်ဖြစ်လာတယ်။အဲ့ဒီပေါက်လေးကတော့လက်နက်ပုံကလေးတွေပြစ်ထွက်လွင့်ပြန်လာပါတယ်။အဲ့ဒီလက်နက်ပုံတွေကအချိန်ပြင်းစွာနဲ့ပြစ်လွတ်လာတော့ချစ်ချင်းဆိုတဲ့အသက်ခတ်အုပ်လေးထွက်လာတယ်။ပြည်နဲ့မြင်ကွင်းကပျောက်သွားတယ်။တရုတ်ချင်းကအသက်အောင်ပြီးတော့စောင့်ဆိုင်နေတယ်။ကြာကြာမစောင့်လိုက်ရပါဘူး။အားကနေအတန်တွေကအမခံဌာနကလူတချို့နဲ့အတူတူထွက်ပေါ်လာတယ်ပြီးတော့မြေပေါ်လဲကျသွားတာကိုတွေ့ရတယ်တရုတ်ချင်းသဘောကျစွာနဲ့ပြောနေဘလူးဆွေလက်နက်ပုံကတော်တော်အစွမ်းထက်တာပဲကြီးကျူးမေးလိုက်ပါတယ်သူရဲ့လက်ထဲမှာတော့အနက်ရောင်ဘူးကလေးကတားလောက်ကောင်ကိုကန်လောက်ခဲ့တဲ့အယိုးစုဘလူးရဲ့အထင်ကရာလက်နက်ပုံလေးဖြစ်ပါတယ်သူဖခင်ကတော့အလွန်အစွမ်းထက်တဲ့လက်နက်ပုံဖြစ်တယ်လို့ပြောပြပြီးသူ့ကိုပေးခဲ့တော့မှ
Shonji sing chama ma shibe ne tan tiya wan kari. Aku patama u zong jing atong piu ra ne. Aswan ta ta o miya miya go dui dui. Daibwe bian ta niro tu ye. Le chan ne ba du ma ta di ma ta mi ba. Ama kan ta na ar du re le za bi ro. Ta miya re ta ta za re. Dai za. Tiya ma alo ma bai ne. Nya tan pe bi ro bian ta swa ne pi bi ro dai ba re. Da za. Ama kan ta na ta re. Po bi ro a ti na za re. တရုတ်ကျန်သဘောကျသွားနေရှိတယ်။သူကတော့တိုက်တဆိတ်၊ကိုငင်လိုက်တာဖြစ်ကြောင်းအမခန်ဌာနသားတွေအထိနာသွားကြတယ်။နောက်ကိုဆုတ်သွားကြမယ်၊တမျှတွေကဖိပြီးတော့တိုက်ခိုက်လာတော့အမခန်ဌာနသားတွေကြောက်ပြီးကြောက်လဲကြသွားတယ်။နောက်ဆုံးတော့ခေါင်းဆောင်ဖြစ်တဲ့သူနဲ့အဖေနှစ်ယောက်ပဲကြံ့ရပါတယ်။အချိန်ကြပြီ။တရုတ်ကျန်တောင်းပန်ဝါနဲ့ခတ်သက်သက်ဆင်းလာတယ်။သူကမြင်ပေါ်လွှားကနေခုန်တတယ်။ကဲ
အပြည့်ရှိတာတွေ့ရပါတယ်။တရုတ်ရှင်ရှင်နဲ့မတလောက်လောက်ဖြစ်သွားတယ်။သူ့ဘဝတသက်သားမှာတလောက်များပြားပြီးတော့အဖိုးတန်နေရတနာတွေကိုမတွေ့ဘူးပါဘူး။သူ့ရဲ့အားကောင်းနေ၆ကလာတယ်။မေတီနေနဲ့မဆိုအရှာရှူမဲ့လို့သူစိတ်ပိုင်းဖြစ်လိုက်တယ်။နကိုရီးယားအာမခံပစ္စည်းတွေကိုအခွင့်အရေးရတယ်ဆိုရင်တော့လူရက်ဖို့ချေရခံပြီးတော့လိုက်လာခဲ့တာမဟုတ်ပါလား။အာမခံဌာနသားတွေကိုလက်နက်ပုံနဲ့ပြင်လွှတ်ပြီးဓမြတွေဘက်ကဝင်ပြီးတော့ကူညီတိုက်ခတ်ပေးခဲ့ပါတယ်။သူရဲ့လောက်ရက်တည်းဘယ်သူမှသိမှာမဟုတ်ပါဘူး။ဝမ်ဆန်းရင်နဲ့တပည့်နှစ်ယောက်ကိုတော့အပြောင်းရှင်ပြီးယတနာပစ္စည်းတွေကိုအပိုင်းစည်းလိုက်မယ်ဆိုရင်ဘယ်သူမှသိနိုင်မှာမဟုတ်။တရုတ်ချင်းလောဘတွေတက်လာတယ်။ယတနာတွေကိုစူးစမ်းကြည့်တယ်။တော်ပါသေးတယ်ဗျာ။ဘာမှတော့အပြောင်းအရွှေ့မရှိဘူး။ဝမ်ဆန်းရဲ့စကားအတန်ထွက်လာပါတယ်။တန်ရုပ်ချင်းအင်းသရီဆဲလိုက်တယ်။တရုတ်ကိုအဖိုးတံမဲနဲ့တူတယ်။ဟုတ်တယ်မိတ်ဆွေ။တိုင်ပေါင်းမြောင်များစွာတံမိုးရှိတယ်။ကျုံလူတွေအသက်ဆုံးပြီးတော့ကာဝယ်ထားရဆိုတော့ဘယ်လောက်ထိတံမိုးရှိသလဲဆိုတာကြည့်ပြီးတော့ဗျာ။နှမျိုးစရာကောင်းပါတယ်ဗျာ။သူစကားအတိတ်ပဲဝမ်ဆန်းရင်နားမလဲပါဘူး။အာမခံဌာနသားတွေအသက်ကိုနှမျိုးရဲလို့ပြောရလို့ထင်တယ်။ဟုတ်တယ်ဗျာ။ကျုံလူတွေလူတော်လူကောင်းနေပါ။အဲ့တော့တန်းယိုခြင်းဟာကျုပ်ကခမရတို့အသက်ဆုံးကာကွယ်ကြပါမယ်။အရာမရောက်ဘူးလို့ပြောခြင်းနေ။ဗျာ?ဘလို့?ခမရတို့ကာကွယ်နိုင်ခဲ့တာမှမဟုတ်တာ။အော်အဲ့ဒါကြောင့်လဲမိတ်ဆွေကိုကျေးဇူးတင်တယ်လို့ပြောတာပေါ့ဗျာ။ခမရနားမလဲဘူးလား?ဘာကိုပြောတာလဲဗျာ။ဘာဖြစ်လို့လဲဆိုတော့တန်းယိုခြင်းစကားကိုတစ်ပိုင်းတစ်စနဲ့ရှက်လိုက်တယ်။ဘဆက်ကဆက်မပြောတော့ဘဲနဲ့လက်နဲ့ပြောတယ်။လက်ထဲမှာကင်ထားတဲ့ဓာတ်နဲ့အနားမရှိတဲ့လူတစ်ယောက်ကိုခုတ်ချလိုက်ပါတယ်။တရုတ်ချင်းကအဲ့ဒီလိုတိုက်ခိုက်လာမယ်လို့မထင်မှတ်ပါဘူး။အရှိရလူကမရှောင်နိုင်တော့ဘဲနဲ့အာကနေအော်လို့မြေပေါ်လဲကျသွားတယ်။ဝမ်ဆန်းကြီးအထိတ်တလန့်နောက်ကိုခုံဆုပ်သွားတယ်။မိတ်ဆွေဘယ်လိုလုပ်လိုက်တာလဲ။တရုတ်ချင်းဟားတက်ပြီးတော့ရှိတယ်။ဘာလုပ်ရမှာလဲ။ယတနာတွေကိုကျုပ်အပိုင်းစီးမလို့ပေါ့။ဟာမိတ်ဆွေဒီလိုလုပ်တာမကောင်းပါဘူးဗျာ။ဒီပစ္စည်းတွေကအာမခံပစ္စည်းတွေဗျာကျုပ်နားမလဲခမည်းတော်ရှင်းပြီးတော့ကျုပ်ယူဖို့ပဲကျုပ်တည်ကဲတတိထားပါစကားဆုံးသောရာနဲ့ဒါဝတ်ရံပြီးတော့စတင်တိုက်ပါတယ်ဝမ်ဆန်းရီနဲ့အတူတူစနေရစ်ခဲ့တဲ့တပည့်ဖြစ်သူအခြေအနေကလုံးဝမကောင်းဘူးဆိုတာကိုချက်ချင်းသိတော့ပြန်ပြီးတော့တိုက်ရတယ်ဒါပေမဲ့တန်ရပြင်းထန်စွာရထားတဲ့ကြားတွေကတန်ရုပ်ကျင်းကိုမရှင်းတောင်းဖြစ်ရတယ်တန်ရုပ်ကျင်းကလည်းတိုက်ခိုက်တယ်ဝမ်ဆန်းရီကတပည့်ဖြစ်သူနဲ့အတူမြေပေါ်မှာလဲကျသွားပါတော့တယ်။ဝမ်ဆန်းရီကတော့တပည့်ကချက်ချင်းအသက်ပြောက်သွားတာကိုတွေ့ပြီးတော့ဒေါသအယံထွက်တယ်။တန်းရုပ်ကျင်အခြေနဲ့ကြီးကျဉ်ထန့်ပြီးတော့ရှိနေပါတယ်။ဒီကိုယ်လုံးမှာတော့သွေးတွေစွန်းထင်းပိတ်ဆက်နေတယ်။ခမည်းတပည့်တွေနောက်ကိုလိုက်သွားပြီးတော့ပြောနေရတဲ့ဓာတ်နဲ့ခုတ်ချဖို့ဟန်ပြန်လိုက်ပါတယ်။ရှက်လိုက်။ဟန်တားတန်တစ်ချက်ထွက်လာပြီးလူရိတ်တစ်ခုခုန်ထွက်လာတာကိုတွေ့ရပါတယ်။ကျဲလောင်နဲ့အတန်းထွက်လာတယ်။မမျော်လင့်မနဲ့လူတယောက်ခေါင်းဝင်ပြီးတော့တိုက်ခိုက်လာတော့တန်ရုပ်ကျင်းကပြကရာနောက်ဆုတ်သွားတယ်။ဝမ်ဆန်းရီလည်းနောက်ဆုတ်လိုက်တယ်။လူနှစ်ယောက်သာလှည့်ကြည့်လိုက်တော့အစိမ်းရဝစ်စင်ထားတဲ့လူနှစ်ယောက်ကိုတွေ့ရပါတယ်။ခမည်းကအာမခံဌာနကောင်းဆောင်လား။ဟုတ်ပါတယ်။သူကခမည်းစီရာပြစ်စင်းလို့မလို့လား။ဝမ်ဆန်းရီငြိမ်နေပါတယ်။အဖြစ်ပြက်တည်းရအဖြေပေးစရာမလိုတော့ပါဘူး။အဲ့ဒီအချိန်မှာတော့တန်ရုပ်ကျင်းရဲ့အတန်းကျဲလောင်စွာနဲ့ထွက်လာတာကိုကြားတယ်။ကိုယ်နဲ့မဆိုင်မဲ့ဝယ်မလျှောက်တာကောင်းမယ်။ဗစက်ထဲကိုရောက်လို့စစ်စစ်အစာရောပုတ်ချတာခံလိုက်ရတော့ဒေါသအယံထွက်သွားတယ်။အစိမ်းရဝတ်ထားတဲ့လူကတန်းယိုခြင်းကိုခြေစုံကောင်းဆုပ်ခဲ့ကတည်းခမည်းဘသူလဲ။တန်းယိုခြင်းမဲ့ပြောပြောနေ။ကျုပ်ဘသူလဲဆိုတာသိချင်နေဆိုရင်ကျုပ်ထောင်ပေးလိုက်။ဒါလို့ပြောပြီးတော့ဓာတ်ဝေယံလို့စတင်တိုက်ပါတယ်။သူရဲ့ဓာတ်ကွက်တရားကြောက်စရာကောင်းလောက်အောင်လို့ပြင်းနေ။အစိမ်းရဝတ်ထားတဲ့လူချက်ချင်းပဲသေဆုံးသွားတော့မယ်လို့ထင်ရလောက်တယ်။ဒါပေမဲ့အစိမ်းရဝတ်ထားတဲ့လူကလည်းချက်ချင်းလက်ကိုဝှေ့ယမ်းပြီးတော့စိမ်းဖက်ဖက်လေးအောင်နဲ့ထွက်ပေါ်လာတယ်။ကျင်းကနေမြေတန်းနဲ့အတူတူတန်းရုပ်ကျင်းလက်ထဲမှာတော့ဓာရီယာဝေးကိုလွင့်စင်ထွက်သွားပါတယ်။ဟာတန်းရုပ်ကျင်းလှုပ်ကနေအော်လိုက်တယ်။ကြပြကရာနောက်ဆုတ်ဖို့ဟန်ပြန်လိုက်ပါတယ်။ဒါပေမဲ့နောက်ကျသွားပါပြီ။မလှုပ်နဲ့။အစိမ်းရဝတ်ထားတဲ့သူရဲ့အော်တန်းကြီးထွက်လာတယ်။အဲ့လိုကင်ထားတဲ့ဓာကတန်းရုပ်ကျင်းရဲ့ရှင်ဝမှာထောက်ထားမိပါတယ်။ခမားတန်းယုတ်ကျင်းတင်းတင်းကောင်းကောင်းဖြစ်သွားတယ်။သူရဲ့နဖူးပြင်မှာတော့ချွေးတွေဆိုးရွှဲလာတယ်။ယခုကဲ့သို့ဆိုးဝါးဆိုးဝါးနဲ့အရေးနှိမ်သွားမယ်လို့လုံးဝမထင်မိပါဘူး။အစံရောင်းဝတ်ထားတဲ့လူကမင်းလိုထမြမျိုးလောကပေါ်မှာအသက်ရှင်နေသေးလို့အကြောင်းထူးမှမဟုတ်ဘူးကွာ။
ပြောပြောဆိုဆိုနဲ့ဒါနဲ့ထိုးသင်မှုဟန်ပြန်လိုက်ပါတယ်တရုတ်ကျင်းရဲ့မျက်နှာသွေးဆုပ်ပြီးတော့ဖြိုးဖက်ဖြိုးရောဖြစ်သွားတယ်ကြောက်ကြောက်ကမတတ်ပါနဲ့ဗျာကြောက်လူကောင်းမှာခရောင်ကရန်းနဲ့တားမှန်ပါတယ်အစိမ်းရဝတ်ထားတဲ့လူမျက်မှောက်ကြောက်သွားတယ်တရုတ်ကျင်းကိုချေးဆုံးကောင်းဆုံးကြည့်တယ်တရုတ်ကျင်းအဲ့ဒီလူကိုတွေးဝေးသွားတော့အခွင့်ကောင်းရှိပြီးတော့လက်လုံးမခံပါဘူးသ
ကျုပ်ကိုခွတ်လို့ပါသူပြောတာမှန်မဲလားဝန်ဆိုင်ကြီးကောင်းရင်လိုက်တယ်ဟုတ်ပါတယ်ခင်ဗျားကိုကြီးပြီးတော့မှတောက်ခပေးဖို့ကြံတာ哦တော်တော်မိုက်တာပါလားအစိမ်းရဝှစ်ထားတဲ့လူကတန်းရုပ်ချင်းအပြစ်တင်တယ်တန်းရုပ်ချင်းကလည်းခေါင်းတညိမ့်နေတယ်ဟုတ်ပါတယ်ဗျာကြောက်မားပါတယ်ကျုပ်ကိုခွတ်လို့ပါခင်ဗျားအမအကိုခင်ဗျားသိရဆိုရင်တော့နောက်ကိုကြာမျိုးပတ်တော်မှမလုပ်ပါနဲ့စိတ်ချပါဗ
ဝန်ဆန်းယူကြည့်ပြီးတော့မေးပါလို့ပေးလိုက်ပါဝန်ဆန်းရာကျေးဇူးမမေ့ပါဘူးအဲ့တော့ဆန်းရာဝတ်ထားလေလို့ကခင်ဗျားသဘောတူတယ်နော်နောက်တော့မှခွဲမိကောက်လို့လူစားမျိုးဖြစ်နေတယ်ဆိုရင်ကြုတ်ကိုမပြောပါနဲ့ဝန်ဆန်းရဲ့ညီနေလိုက်တယ်ခင်ဗျားသွားနိုင်ပါပြီအဲ့ဒီစကားကိုကြတော့တန်ရုံကျဝမ်းသာတော့တယ်နောက်ကိုခင်ဗျားကရဆုပ်ပြီးတော့သူ့ရဲ့မြင်းညိုကျင်းတော့ရတယ်ကြုတ်ကိုလှု
ตอนนี้เราจะค่อยๆในเจ้าหลังสวนชั่วโมงนี้เลยนี่ก็เลยมาเราพงศ์จะท้าวๆท่านี่เลยมีกวนกูไปแล้วไปเอาจีนี่จ้าเลยแต่ยูจิงอ่ะว่ากันในเอเชียเดียวอันเท่าไรดีอ่ะเด็กกับเชียร์เดียวเปลี่ยนเปลี่ยนจุดโตยังไงเชียร์ยูจะเอาเพื่อนสุราอ๋อแต่ที่อะไรเนี่ยอันจริงสิ่งเดียวจะลาลูอันเท่าไปเลยดีตัวเสียงยังวิทาร์ดูเชิดล้อมมาเพียงจะไม่จ้ามันแค่ยังเลยแต่จำเป็นต้องเข้ามาตัวมีมาไม่เข้าบ้างนับไปมาส่งสัญญาณลูกอ่ะตั
ရန်လူတင်နဝန်ဆန်းရှိရကိုသူ့ရဲ့မဟာရှန်သူတော်တွေအဖြစ်သတ်မှတ်လိုက်တယ်။တနေ့မှာတောက်တဲ့ပြမလို့ဆုံးဖြတ်ထားတယ်။ဒါကြောင့်တာလောကရဲ့မှာကျင်းလဲစစ်စာရဲနဲ့တပည့်တွေမွေးလို့ရဲကြံကအထူးထောင်ခဲ့တယ်။ရဲကြံကအင်အားတောင်းတလာစေဖို့နီးလဲအမျိုးမျိုးနဲ့ကြိုးစားတယ်။တနေ့တခြားလူသိများပြီးတော့ထင်ရှားလာတယ်။လူများမြန်မာရဲ့ရဲကြံကရတာလောကအကျိုးအများကျိုးဆောင်ရွက်တဲ့တိုင်းဖွဲ့တစ
ရဲကြံကအောင်မြင်ကြောကြားလာတာနဲ့အမျှတရုတ်ကျင်လေးပြမလုံအောင်ဖြစ်တယ်။တစိန်တော့ဖျက်ရတေကိုရှင်းလို့တင်တဲ့ဝန်ဆန်းရှိတို့ဖွင့်ပြမယ်လို့ဆိုရမိပါတယ်။ဝန်ဆန်းရုပ်တုတ်တင်ဖြစ်ဖို့လွယ်ကူရဲဆိုပေမဲ့ရှင်းလို့တင်ကိုရှင်းဖို့တော့မလွယ်ပါဘူး။အရင်မှာတော့စစ်ချင်းဟန်၎င်းနေနောင်ငါဖို့နဲ့အရေးမတားချက်လွယ်တော့ကိုစီယုံသိမ့်သွင်းပြီးတတ်တန်တာကြရနဲ့တာလောကတာရီကိုရှမ
တန်းယိုကျင်ရဲ့အကျဉ်းစီးရောမသိပဲနဲ့ရန်လူထင်ကိုတိုက်ခိုက်ခဲ့ပါလေရန်လူထင်ကိုတောက်တဲ့ရှင်လန်းနိုင်တဲ့အတွက်တာလောက်ကတာရီအောင်ပွဲခံကြတဲ့ဆိုပေမဲ့အမန်တကယ်အောင်ပွဲခံတာကတော့တန်းယိုကျင်းပါပဲတပတ်တော့ဝန်ဆန်းရှိအာမခံဌာနဖြတ်သိမ်းပြီးစမ်းမြုပ်နေတဲ့အတွက်ရှာမတွေ့ပါဘူးဒါမှတနေ့မှာတော့မိတ်ဆွေတယောက်ချင်းကအလေပတ်လာလို့ဝန်ဆန်းကြီးကရဲကြံကန်တာတယောက်ကိုတ
วันเสาร์ยี่เนี่ยฉันลุกเช้าตื่นสายไปตัวรับเช้าปูชามลูรับบุลุตุจูซายเสียชาเลยชาหนีกันละกันอะคุณรู้ไหมฉันเนี่ยพิสวาตุตีนอะไรวันเสาร์ยี่มาวันจันทร์สุดเลยตาเดียวจะไปฉันลุกเช้ามาเราเชิงกูนั้นสุดเลยต้องมีเดียวเจนเลยตัวเนี่ยยาวสลองทุ่งชาเทมยาเจตามเป็นยาสีใจไม่มีจังก็พอทบุจูซานี่รอจันยูจิมาเข้มเช้าหนาวจอดาทุ่งจันยูจินสบายเลยตีเนี่ยทุ่งชาเลยไป เมื่อจากเมนูนี้เราสั่งอาหารกันได้ไหมไอ้ลูกจังว่าอะไรบ้างเลยประเดี๋ยวมีอะไรอ่ะคุณประเดี๋ยวเดินสบายกันละกันสายจะวันนั้นเอาเย่เอ็งมาดูสาตันกับยาสั่งเลยอ่ะไปต้องสนิทจะไปเลยใช่สมมติเนี่ยนี่เดินสบายเลยสิเรื่องตามวัตถุสั่งแล้วก็เนี่ยอ่ะไปนั่งสนิทจะไปต้องมีอะไรงงจิสุชีวิตเดินสบายเลยใช่สั่งเดินสบายทำไมสั่งแล้วคันสติวเลยอ่ะไปบ้างเนาะ